ော့ပြောလို့ရတယ်ဒီတိုက်တာဒီတွတ်တိုက်လို့ရတယ်ဒါပေမဲ့အဲ့လိုမျိုးအောက်လုံးနေတို့ပြင်မှာအဲ့ဒီဒီတော့နည်းနည်းလေးရှောင်စားစေလို့တယ်ဘာလို့လဲဆိုတော့ဒီတိုက်တာတိုက်လို့ရတယ်ဒီသူတို့ဘက်ကတောင်မှဒီလိုဒီလိုမျိုးပဲဖြစ်တယ်ကိုယ့်ဘက်ကဒါဒီမျိုးဒီတိုက်တယ်သူလည်းရှင်းပြတယ်ဒါဘွေယူလို့မရဘူးကျွန်တော်ဒီတိုက်တဲ့ဟာကိုလေဘွေယူလို့မရဘူးသူတို့မှတောင်မှဒီလိုမျိုးပြပြီးတိုက်ဆိုတာဒါပေမဲ့ကျွန်တော်ဘက်ကရိုင်းသွားတဲ့အပြုမူတွေတုံးလိုက်ရင်တော့ဒါကျွန်တော်ဘက်ကအမားဖြစ်သွားမယ်ဗျာအဲ့ကြောင့်မို့ဒါလေးတစ်ခုတော့အားလုံးနေနဲ့နားလည်ပြီးတော့ဒီကိုမမဲနာတွေပဲဖြစ်သူများရက်ပွက်ဖို့သွားပြီးကြော်ပြီးတော့ပြောင်းတာလို့ပါလို့ပါပါဖြစ်နေတဲ့ဒီအနေထားလေးကိုထိန်းစီခြင်းလို့ပြောခြင်းနဲ့ဒေတိုက်တာ AC တိုက်လို့ရတယ်ဒါပေမဲ့မရိုင်းတော့မရိုင်းနဲ့ပေါ့နော်ဒါလေးတစ်ခုတော့ရှိရကဲအဲ့တော့ကျွန်တော်ဘာမီစကိုနဲ့ EVOS Legend တို့ရဲ့ကျွန်တော် Game 1ပွဲစဉ်တွေကိုကျွန်တော်တူတူအားဖိလိုက်ရအောင်ပါဘယ် Game 1 D Kit Ruby TD Ace Maybe ထွက်လာတယ်ပြီးရင် Long Yin နဲ့ကျွန်တော် Lane နဲ့တော့ကျွန်တော် Ban ထားပါတယ်ဟုတ်ပဲ EVOS နေနေရတော့ fast ban နေနေရတော့ကျွန်တော်ဆက်လီနာဗျမြန်မာတင်းဖြစ်တဲ့ Bami score ကပဲ fast pick ကိုရရှိထားတာပါကျွန်တော်ဒီ Long Yin တို့ဘောကကျတော့ဒီအခုခေတ်တော့ဖြစ်တယ်အခုပြိုင်ပွဲမှာတော့တော်တော်လေးတော့ hot ဖြစ်နေရပေါ့နော်ဒီလက်တလောကလာတွင်းမှာ Long Yin ရတော်တော်လေး hot ဖြစ်နေရဆိုတော့ Bami list game မှာတော်တော်များတွေ့ရတယ်အဲ့တော့ fast pick ကျွန်တော် maybe A hero များပြင်မှာလဲချက်တော့ကြည့်ရမယ်ဒါသူတို့ဒီ fast pick ရထားရဆိုရင်ဒီထားတစ်ခုမှာမှဒါ common တော့တုံးချလို့ရတယ်ဆိုတော့ S Smart Radar ရဲ့ဘာတွေတွေ့နေ Greenness တို့ဘာလို့အရင် pick ချင်တယ် pick လို့တော့ရတယ်ဗျအဲ့ဒီတခုတော့ကြည့်ရမယ်ပေါ့နော်သူတို့ဘယ်ဟီးရိုးအရင်ထုတ်ပါလဲဒါပေမဲ့သူတို့ fast speed device ထုတ်တဲ့ပုံမှာမူတည်ပြီးတော့ evo legend ဘက်ကနေပြီးတော့ hero နှစ်ကောင်တော့ပြန်ပြေးရွာနိုင်မယ် chance တွေပါရရှိရပေါ့အဲ့တခုတော့ game flow ပါမယ် your team is fast speed နေနေကတော့ကျော် uiness ကိုပဲဦးစားပေးထားတယ် uiness ပါလာတဲ့အတွက်ကြောင့်မို့ကျွန်တော်ကတော့အားတခုတော့တက်စီရပါဘာလို့လဲဆို off lane ကိုကျွန်တော်တို့ဒါစိတ်ချလို့ရတယ်လက်ကြည့်စာမလို့တော့အဲ့တော့ဗာ Atlas ရဲ့ Smart Radar ရဲ့ဒါတော့ဒီဘယ်လိုပြောရမလဲတန်တရားဝင်တရားတော့မတူဘူးပေါ့နော်သူဒီ Fast Speed Device အဲ့လိုမျိုး UNS ရုပ်ပါကိုဆင်းသွားရင်သူဖက်ကနေပြီးတော့ Airless Smart ပြန်ထွက်လာ Okay Smart ဆင်းသွားရင်ဒီ Airless UNS ပြန်ပြီးတော့ထွက်လာဒါတော့ထုံးတယ်လို့ဖြစ်နေပါဘူးဟုတ်တယ်ထုံးတယ်လို့ဖြစ်နေဘာလို့လဲဆိုတော့ဒီ MPLI ပွဲမှာမှအမြဲတမ်းဒီလိုပစ်လိပစ်ထားရှိတာ Off Lane နဲ့ Tank ကိုပူစားပေးတယ်ဒါမှမဟုတ် Off Lane နဲ့ Mix Support အမြဲတမ်းလို့တော့ဒီ UNS နဲ့ Smart Radar Tarmac 84ဆိုတဲ့ Off Lane နေရာပဲအမြဲတမ်းလို့ပစ်လိပစ်ထားရှိရဲထပ်ပြီးတော့လဲဒါ Atlas ကိုပြန်ပြီးဖြီးဖို့အတွက် Maybe ရဲ့ဒါ TK နဲ့အတူပဲ Ruby TD ရဲ့ Ace Bow ထပ်ပြီးတော့ကျွန်တော်ပါရှိထားပါတယ်တို့ကြည့်ရတာဒီပွဲလေးလုံးဝဒီ no pure tank နဲ့ပဲစောမဲ့ပုံစံလေးမှာတော့တွေ့ရပြီ8 box uniness ဒီသူတို့နေနဲ့ off lane သွားမယ်ပေါ့နော်ဒီအလဲမှာဆိုရင်ဒီ key ရှိမယ်ပြီးရင်နောက်ထပ်ဒီ mage boot တစ်ကောင်နဲ့ hyper တစ်ကောင်အားဖြည့်မယ်လို့ထင်တယ်ဒါပေမဲ့တစ်ခါကနေပဲနည်းလေး enemy များတော့ nefasha တော့ power ရယ်ဗျာပါရှာရေးပါပါဝါတာတော့ကျွန်တော်နည်းနည်းဒီ E တို့ဒီ Ace Ball တို့အတွက်ကတော့အနေရတော့များတယ်ဒီ Ace Ball ဆိုလေသူ့ရဲ့ Energy Shield တောင်ပါရှာရဲ့ Ultimate တို့ပေါ့နှစ်ချက်လောက်ထိသွားမယ်ဆိုရင်တော့ပျောက်ထွက်သွားနိုင်တယ်ကိန်းမြ damage တွေပါရှိရဲဆိုပြီးလေအဲ့ဒါ Mage Ball ပါရှာကိုတော့ကျွန်တော် Evo Spark ကနေပြီးတော့ရအောင်တော့ယူလိုက်အဲ့ကြည့်မယ်ဆိုရင်နောက်နေ့တက် Ban မှာကျွန်တော် Evo Bay Hero Ban မှာလည်းတစ်ဖက်မှာတော့ Hyper ပါတော့မထွက်သေးဘူးနောက်နေ့ Mage Ball တကောင်လည်းမထွက်သေးဘူးဆိုတော့သူတို့ Mage Ball လည်း Ban ရင် Ban လို့ရမယ်ဒါမှမဟုတ် Hyper တကောင်ထပ်ပြီး Ban ရင် Ban လို့ရမယ်ဒါတော့သူတို့ရွေးချယ်မှုနဲ့ပြောပါ Okay that's banning Let's go Kufra the bet no di patetet တကောင်ထထွက်လိုက်မယ်လို့ထင်တော့ထင်မိလိုက်တယ်ပေါ့နော်ဟုတ်လဲဟုတ်ပါရဲ့ကျိုးပတေတန်လည်းထုတ်လို့ရပါသေးတယ်ထုတ်လို့ရသေးတယ်ဟုတ်တယ်ဒါပေမဲ့ပတေတန်တကောင်သာထုတ်ခဲ့မယ်ဆိုတော့ကျွန်တော်စိုးရိမ်တာ damage မလောက်တော့မှာပါအဲ damage လေးမလောက်တော့မှာတော့နေရစိုးရိမ်နေပေါ့နော်ဒီ through ကစားနေရပုံတန်နေဆိုရင်တော့ဒီအလဲမှာ mage do support နှစ်ကောင်သွားတာတော်တော်လေးတော့လုံးဖြစ်နေတယ်တော်လေးလည်းမိုက်တယ်အာရင်းကြီးမှာလောက်ွက်များတယ်လို့လေကင်းမှလည်းဒီမှာမပေးနိုင်မယ် UNS Ace Ball လည်းရှိသေးရဲ့ဗျအဲ့တော့ဒါ Less Manning ကျော် BG ဘက်ကနေပြတစ်ဖက်မှာ Hyper နဲ့ကျော်ဒီ Off Lane တကောင်ထပ်ပြီးတော့မထွက်သေးဘူးအဲ့တော့ Tarmus တို့ဘောက် Off Lane ban ပါလားဒါမှမဟုတ် Hyper Oh Tarmus Off Lane BG ဘောက်မှာခံခဲ့ပါတယ် Tarmus နဲ့ Esma Radar ကြီးကိုတော့ပေးဖို့အတွက်ကတော့မတန်ဘူးလို့ထင်တယ်ဘာလို့လဲဆိုတော့ Tarmus Esma Radar ဆို UNS နဲ့ Ace Ball အတွက်ကတော်တော်လေးလမ်းပျောက်သွားစေနိုင်တယ်အဲ့တော့ Tarmus ကို ban လိုက်တယ်ကောင်းတယ်စင်ပြေတယ်အဲဘွားကတော့နောက်ထပ်တကောင်သူတို့ဘာထုတ်ပါလဲကြည့်ကြည့်ရကြည့်ရမယ်ပေါ့နော်အဓိက hyper ရေးဘာလို့ပဲအရင်ဆုံးယူမှာလားဒါပြီးွားရင်လည်းကျွန်တော် Bami Scoop ဘာကနေပြီးတော့ဒီဘယ်လိုပြောရမလဲကျွန်တော် full pick နဲ့ last pick လေးလာတော့မှာဆိုတော့လीဒါပေမဲ့သူတို့အနေနဲ့ hyper ကိုပဲရှူထားခြင်းမှာသေးတယ်အဲ့တော့chop off lane ထပ်ပြီးတော့ထုတ်ခဲ့ပြီပေါ့နော်အဆင်ပြေပါစေပေါ့ကျွန်တော်6နီးပါရေးရပါဘလို့လဲဆိုတော့ဖတ်မှာ ace ball နဲ့ uranus တို့ဘာလို့ပါတယ်ဗျာဒါသူနဲ့သူ့နိုင်မှာလေးပေါ့ဒီကြီးရောဘောင်းအနေနဲ့ကလည်း6ရဲ့ဒီ spare tank တွေကိုပြန်ပြီးတော့ဖြည့်ပေးလို့ရတယ်ဒီ Bami Scoop သူရဲ့ full pick ကတော့ blah ရပါရေးရောပြန်လဲပြီးတော့ရခဲ့ပြီဗျာအဆင်တော့ပြေတယ် blah ရပါရေးယူထားပါဘလို့လဲဆိုတော့6မိနစ်နဲ့တရားနေပြီးတော့ဝင်လာမယ်ဗျ oh my god arabusa arabusa ထပ်ပြီးတော့ pick ခဲ့ပြီ hyper ပေါ့နော်အဲ့တော့ကျွန်တော်ဒီ blah ရပါရေး confirm ပေးမှာလဲဒူးတော့ဆိုလဲပို့ပြီးတော့အဆင်တော့ပြေတော့တယ်ဗျာ very good တယ်Eddie Kakura ပို့ပြီးတော့ကောင်းပါပြီတော့လောကဒီ blue drop မလဲကင်းနဲ့ ace လောကကပယ်လေးထွက်လာရဲ့ပေါ့နော် Kakura နဲ့ဒီ Arabusa နဲ့အမ်တော်လေးရောတော်လေးရောဒီ
รู้นี่ย่าอยู่ป่ะเนาะย่าอยู่นี่ย่าอยู่ป่ะไอ้ตัวลุงเนี่ยยังไม่ไปเลยโทษเนี่ยเอาตัวกากูราเนี่ยชี้เนี่ยส่วนตัววิชั่นเนี่ยปล่อยลุยอ่ะตัวกูเนี่ยเมสซัพพอร์ตอันนี้ทํามาเปลี่ยนไปแล้วเลยปีดูได้ปีดูได้เอเดรสเนี่ยดีฟไนนอลลิ่งนี่บาร์ดิวินลาแล้ว630สแตนโลบาร์ดิวินลาแล้วเอสมาร์เรนสตาร์มวินได้ตาดิบาร์ดิตัวกูเปลี่ยนไปแล้วปีดูได้เลยชัวร์จ้ะตัวกูนายอ่ะเลยฟลิกาเนี่ยถั่วลงมาชัวร์จ้ะดิเมสซัพพอร์ตอันนี้ทํามาทีเนี่ยดาเมจดิเลยปีดูได้ยามวิชั่นเนี่ยบาร์ดิเลยปล่อยลุยามเลยสอกองเนี่ยพี่เราเจอเราดีดีเฟนส์โหနိုင်ခဲ့တဲ့ฮีโร่ဒါฮาราบูซาလို့ပဲပြောလို့ရတယ်ပြီးတော့ဒါ H အတွက်ကဲစကနေချာရှိရုံးတကောင်းလို့လည်းပြောလို့ရတဲ့အတွက်ဒီပွဲမှာမြန်မာတင်းရဲ့ပစ်ဘန်းဒီဘာမစ်ဆိုရဲ့ပစ်ဘန်းကတော့ကျွန်တော်တို့လုံးဝအစီပဲလို့ပြောလို့ရတယ်။ကောင်းခဲ့တယ်ကောင်းတယ်ဒါသူတို့ပေးပန်းဒီပါရောတော်လေးရအစီပြေခဲ့ပြီအဲ့တော့သူတို့ play style ဒီပါရောဘယ်လိုမျိုးဘယ်အသင်းအများပို့ပြီးတော့တာပါမလဲကျွန်တော်မြန်မာလားဒါမွေမဲအင်ဒိုနီးရှားကြားလားကျွန်တော်သွားပြီးတော့ကြည့်ရမယ်ဗျာအဲ့တော့ game number 1လေးအားလုံးစောင့်မျှော်နေကြတဲ့အတိုင်းပဲကျွန်တော်တိတ်မကြခင်မှာပဲဒါတော့မှာပါ Barmy School versus Evil's Legend ဒီ MPL I ain't no so ပွဲစီတပွဲလို့လဲကျွန်တော်ပြောလို့ရပါတယ်ဟုတ်ပါတယ်ကဲအဲ့တော့ကျွန်တော် Game 1အားလုံးပဲပေါ့နော်ကျွန်တော်30စက္ကန့်လောက်ခဏလောက်ပဲငြိမ်တက်လိုက်အောင်5 seconds till the enemy reaches the battlefield Okay ကျွန်တော်အားလုံးပြန်လည်ပြည့်ကျွန်တော်ကြိုဆိုလိုက်ပါတယ်30စက္ကန့်စာကျွန်တော်ငြိမ်တက်ပြီးသွားတဲ့နောက်မှာကျွန်တော် Barmy School versus ကျွန်တော် Evil's Legend ရဲ့ကျွန်တော် Game 1ပွဲစီလေးကိုကျွန်တော်တူတူအားပေးလိုက်အောင်ဗျာမထူးဆန်းတာကျော H နေနဲ့နည်းနည်းလေးဒါအပေါ် offline လေးမှာသွားပြီးတော့ထောက်ထားရပေါ့တော့ဒါသူနေဒီ blue patch ဒီပါရေးပဲပို့ပြီးတေးကြခြင်းလို့လာတော့မသိဘူးလေမာရောဒီ Kakura Ace Box သွားပြီးတော့ quick way လေးရောရှင်းထားတယ် Kakura Ace Box ဆိုရဲ့အတွက်ကြောင့် quick way ရှင်းရတာတော်တော်လေးတော့တာတယ်ဗျာတာ endless နဲ့ fashion နဲ့တက်လာလို့တော့အဆင်တော့မဖြစ်ဘူးအဲဟာဝူစာအနေနဲ့သူ blue patch စားတော့နည်းရော safe တော့ဖြစ်သွားပြီးခွက်က dance slot အနေနဲ့ရတယ်ချောင်းရဲ့ဒီအကူညီကိုပဲယူပြီးတော့သူနေနဲ့ blue patch ပြန်ပြီးတော့စားထားတယ်စားထားတယ်ဟုတ်တယ်အဲတော့ early game မှာတော့ offline နေရပဲဒီအမြဲတမ်း mid lane ကိုတော့တက်တက်ပြီးတော့ကူညီပေးရပေါ့ကူညီပေးနေဒီကလည်း early game မှာဘက်က rap up blue back ဘလို့မှလာထောက်လို့အဆင်မပြေအောင်ပေါ့နော်ကျွန်တော်တို့ဘက်ကအဲလောက်ထားအဲ့ချိန်မှာ DG level 2 Kakura level 2တော့မရသေးဘူးဒီ crit out sign တော့ तू level 2ရမယ်ဟာဘူးစား rap up blue back အပြေးဝရသွားပြီအောင်းမှာ uniness ကဆိုရင်လည်းချောင်းကို fat play ရတော့မယ်နေထားတော့ရှိတော့ရှိနေဗျဟုတ်ကဲ့ hey oh ရောက်များသေးဗျများသေးဘူးပေါ့နော်နည်းနည်းရော तू နည်းနည်းဖျဲခြင်းတို့တော့ဖြစ်တော့ဖြစ်နေအဲ့တော့ချောင်းuiness နေတာတခုမှာချောင်းနေတဲ့နေရောအနေရောများတယ်အနေများတယ်ဒီချောင်းရဲ့3 stint ပြန်ပေးမယ်ဆိုရင်လည်းဒီ uiness နေ purify မရှိတော့နေရောအနေများတယ်ဗျ packet ဒီပါတယ်ပြန်ပြီးတော့ကြာလာမှာ diamond တခုမှာ partial ရောက်လာသူ digi packet ပြန်ပြီးတော့ကြာတော့ကြာလာ packet တစ်ခုလုံးမြန်တယ်ဆိုရင်တော့တစ်ဖက်မှာ kakura ရောက်လာနေရောပြန်တယ်အဲ့တော့ digi ချုပ်ထား level 2 skill ကြားထဲမှာနေမယ် partial နေနဲ့ပြေးတခုချောင်းတော့ချောင်းတစ်ဖက်မှာ kakura ချောင်းထားတဲ့နေရာတွင် first blood တစ်ချက်လေးတစ်ချက်လေးဝင်ရိုက်ဖို့အတွက်သူ A4 ပြန်ပြီးရှော့လို့ရှော့ထားတဲ့ကြောင့်လည်းဆိုသူပြန်ပိုင်းမှာပြန်ပြီးပေးလိုက်ဒီကီသူပြန်ပြီးချိတ်လို့ချိတ်ထားရဆိုပေမဲ့ last knee နဲ့တော့ level 4ရသွားတာကိုပါသွားတယ်ဗျသူပြန်ပြီးထွက်တော့ထွက်သွားခဲ့တယ် level 4ရသွားတော့တုံးချခဲ့ရပေါ့အဲ့ဒါပြန် share rookie ဖိုင်းထားပြီးကြာမှာနောက်ဆုံးချောင်းပြန်ပြီးပေးတော့ပေးလိုက်ရပြီ22ပါဟုတ်ပါတယ်22ဆိုရင်ဒီထားမှာ uinet ကတော့ပြန်ပြီးပေးဆက်ထားဒါပေမဲ့ဟာတော့ဘူးစား hiroki ရရှိခဲ့ hiroki ရရှိခဲ့ကောင်းတယ်တော်တော်လေးအဆင်ပြေရပေါ့နော် early game မှာလို့မို့ hyper အနေနဲ့ hiroki တွေပါရဒါပေမဲ့တစ်ဖက်က land slot အနေနဲ့ hiroki ပြန်ပြီးရထားတယ်ပဲတော့ဖြစ်ခဲ့ဗျဟုတ်တယ်ဒီ offline မှာ uiness တို့ဘောင်းနေနဲ့ပြန်ပြီးပေးလိုက်ရရစီမံချောင်းတော့ပြန်ပြီးတော့ကြားခဲ့တယ်ပွဲတော့ early game မှာတည်းကတော်လေးတော့ကြည်ကောင်းနေလို့ပြောရမယ်10မိနစ်မှာ hero k22 ပေါ့ဟုတ်တယ် lane တော့ပြန်ပြီးတော့ chain လိုက်ပြီး asma outlane ရောက်လာပြီးချောင်းနေနဲ့ဒါ family အရန်လူနေတဲ့သူအပေါ်ပြန်ပြီးတော့ကျွန်တော်တက်ပြီးရတော့မယ်ပေါ့နော် okay rap up blue patch အိုး last slot နေနေတော့ပို့ပြီးတော့ကျွန်တော်တို့လောက်ကတည်းပို့ပြီးရနေတယ်လို့ပြောလို့ရရဗျဟုတ်ပါတယ်ဒီက DG level 4မရတဲ့အနေထားတစ်ခုမှာလေကျွန်တော်ဘက်ကနည်းနည်းလေးတော့ကျွန်တော် safe lady ပြန်ပြီး short တင်နေပြီးတော့ harabusa အနေနဲ့ဒီ light pad တဲ့အနေထားမှာ hero k ပို့ကောက်နိုင်ပို့ပြီးတော့ jam မယ်လို့ထင်တယ် H4 နေနေ energy ရှင်းန်းလေးတော့ရှိတော့မရှိတော့ပြန်ပြီးတော့ show တော့ show ရင်နေတယ်ဆိုပြီး last slot နေနေတော့တော်တော်လေးလောက်ကတော့များနေသူအပေါ်လေးမှာပေါင်းပြီးတော့ပေါ့နော်နှစ်ကောင်တော့ပြန်ပြီးတော့ကျွန်တော်ရတော့ရသွားပြီဗျ24ပြန်ပြီးတော့ဖြစ်တော့ဖြစ်နေပြီဒီအချောင်းနေနေကလည်းဒီလို uiness တဲ့နေရာထက်ဆိုင်သူ H4 တော့ပို့ပြီးတော့နှင်ရတာပို့ပြီးအဆင်ပြေရဗျဘာလို့လဲဆိုသူရဲ့ဒီ3 standing oh my god last slot ပြန်ပြီးပေးလိုက်ရပြီဗျာ name land slot နေနဲ့အဲ့လိုမျိုးသူ back up ပျောက်ပြီးတော့လာတဲ့အနေထားတစ်ခုမှာအပေါ်လမ်းမှာချောင်းနေနဲ့တယောက်ထဲပဲချုပ်နေမှာရှာတော့တွေ့သွားပြီးအဲ့မှာ Kakura Harabusa ပြေးပြီးတော့အပိုင်းမှာချောင်းနေနဲ့ပြေးလို့ဖို့လုံးဝလမ်းစားရှိတော့ပါဘူးโอเค44ပြန်ပြီးတော့ဖြစ်သွားပြီဒီမှာဆိုလေ Athlas နေနဲ့ Fanelli ပြန်ပြီးတော့ပေးပြီး UNS ကိုတော့ပြန်ပြီးတော့ထိန်းတော့ထိန်းသွားပါသေးတယ်အဲ့တော့သူတို့ဘက်က blue buff မရခဲ့ဘူးလားလို့ blue buff ဒီပါရတော့သူတို့မရနိုင်ဘူးနဲ့တူတယ်ပေါ့ပေးလိုက်ရတာထင်တယ် Harabusa အနေနဲ့ first starter ပါရတော့သွားပြီးတော့ try တော့ try နေ flame shot နဲ့ပြီးတော့လွတ်တော့လွတ်ချင်သေးရဲ့ဆိုပြီးတော့ first starter ကတော့ကျွန်တော် Barmy Smooth drop ပဲဖြစ်ပါတယ်ဟုတ်ပြီအဲ့တော့မှာ Athlas ကလည်းသူမှ Fanelli ဒီပါရကျွန်တော်ပေးဖို့အတွက်မရှိတော့ဘူး Harabusa အနေနဲ့လည်း target effect play ပါလေးပဲရရှိထားတယ်ဆိုတော့ကြာလေအစင်တော်တော်လေးတော့ပြင်နေလို့တော့ပြောလို့ရတယ်တစ်ဖက်မှာ Lancelot အနေနဲ့ level 6 hero key က 310 ဆိုပေမဲ့လည်းပဲကျွန်တော်ဒီဘက်မှာ Harabusa အနေနဲ့လည်း hero key က 2cc နဲ့ level 6အနေထားတော့ရှိတော့ရှိနေပြီဗျ
ทอมาร์ดีเอสมาเวลาเขาบอกนี่เนี่ยรับบัตรที่ไปเราเปลี่ยนเลยพี่ว่าจะเอาจากเก็บมั้งแล้วอุตส่าห์นี่เนี่ยตุบลูกัสจากเก็บสุดทอมาร์ดรับบัตรเปลี่ยนพี่ว่าปีเราปีท่าดีสุดไหมโอ้โหแล้วเฟสต์ดาวว่าเจ้าบาร์มิสกูตินี่เนี่ยซาตินพี่ว่ายาชีเย่บีเอรีบุสเอาแล้วเราทับพี่ว่ายาวุ่นเราทรายเราทรายนี่บีแลนส์ว่าเอลเลสชีพีน้องไปแบบไดมอนด์เอชโฟนี่เนี่ยเปลี่ยนเลยพี่ว่าเข้าคู่เรายาวเลยสุดเนาะเอลเลสวีมิคอนโทรปีบุจูระจูด้านี่ดีที่ก็ทรูเฟสต์ดาวว่ายันดูจีนี่เองบ่เนาะไอ้ทุกคู่ว่าทรูมันเนลี่เพรสชาร์ราชีว่าชีนี่บีเอร์บอทเลนยังมีว่าอยู่ว่าแกเราเจออีบุสเลเจนบ่บอตเนี่ยตาย่าเราย่าตัววิเฟสตาวาเฟสตาวาเราพอปีเอาปีไปเออย่าเช่นเราปีเราปีไปเลยตาวาเราตะลงตะลงเหมือนแนวจอยสุยเนี่ยเว้ยแลนซ์ลอนี่เนี่ยกากูเราเราแทบไม่เปลี่ยนจังส่งแต่ตัวเปลี่ยนมาบีดีก็เราอพอลี่มาจังนี่เนี่ยเซคันด์ตาวาเดะตัวจูตาวาทริกเกอร์ตัวต่อลีโร่จะชินลีบุหรอกก่อนเนี่ยจังอุปการอพอลี่เซคันด์ตาวาอย่าไม่ทำให้อพอลี่เซคันด์ตาวาตะลงอ่ะมันปีเอาปีเอาปีเอาเนลี่ปูพี่ว่าตาวาตาวาเนี่ยเราจะดูย่าเนี่ยเอสมาเรดาเนี่ยที่แลนซ์ลอนี่เนี่ยตาวาชัวร์ในไทม์เปล่าไวแล้วสู้ไหวแบบไอ้ maybe ปีนี้แต่เลยโอ้จะ LTD ปีนี้คืนนี้นะสวยมันลุ้นออกมันลุ้นตัวเก่งได้ไหมน้องมาเรจอร์ฮาวส์สับแกมี่ก็เช่าไล่สวยมันลุ้น F มาเวลาสวยด้วยจังย้ายจะลุ้นด้วยไม่ยากกว่าเนาะโอเคพี่เราจะดีเก็ตนี่เนี่ยดับฟลิกก์บาร์เนาทุกการ์ดคู่เลยโชว์ดาบีเลสเนี่ยเปลี่ยนปีบุตรจูดาเอ็ดเฟนเดอร์ลิจูเม่เปลี่ยนมีปีได้แต่ฮาร์บูซายป่าไหลไปเราจีดอลุ้นด้วยไม่ยากอีสโฟลเลนอินเซนเนตี้แลนซ์ลอนี่เนี่ยเปลี่ยนมีปีได้ช่องตรงเจ็ดแจงเวงกันไล่ตัวเราจะมาดูเองดีเก็Atlas ก็ส่งแต่ตัวเกมไปไม่ผิดไปเลยนอกจากเจนี่ดีเนี่ยเจอช่องนี้เนี่ยตัวตัวเลี้ยวไกลนี่ช่องมูเนี่ยยังมีโลทาร์บีเอสวีมาเลยดีบ้างมายูเอเนสเนี่ยช่องส่งแต่ตัวเองเนี่ยไม่ต้องแค่ช่องวายาชิเกะมาบีเอสมาเรด้าเจนี่เอสวีดีกินี่เนี่ยทำมาบีเจอส่งแต่ตัวเบียมาบีเอเซเว่นมาโอเคเจ้าพามิสกูเตนี่เนี่ยอาลีเกมตัวเปเตลีไซเนี่ยตัวเลี้ยวก้อนเนี่ยบ่เนาะไอ้ดีทาร์คุมมาเจอที่ก็โฟมาเอาที่อีโวสปากันนี่ก็ปีเราปีเลยอะไรไอ้ตัวนี้เนี่ยนอกจากสแกนตาเตียวบ่าถ้าปีเราปีเราไม่เบียยูเนสตีเนี่ยตัวเองลูกวัดเดียวที่ถ้าปูพี่ว่ามีอะไรมีอะไรนี่พี่ตู้นี่เนี่ยเนเน่เลยตัวพี่ว่าตาเดียวไม่ยาวหูหรอตัวพี่ที่เดียวพี่ของลูกเราลูกปีนี่เองบ่เนาะไอ้ดอกสแกนตาเดียวจบบาร์มิสกูถ้าพี่ว่ายาท่าเดียวมีเบียโอเคจบทีกี้เราบาร์เราเล่มาทีกี้เนี่ยกาฮูราเนี่ยตัวเล็กลูกวัดมีอะไรลูกวัดเดียวเรามีอะไรโอเคดามิชกาเลยอาริเงินตัวเดียวเราเล่าโอเคจบยูกิช็อปมินิด้วยมาเอ็กซ์เซเว่นเวนี่เราตัวยูเราเก้านี่เบียอาร์ทีแลนซ์ลอนนี่เนี่ยจีเมสเลยเล่นไนกินี่ยาฟูกิฟูตูซีโอมาไทม์ฮาร์บูซ่าแอนด์เดียโอเคดีเลียร์เราคู่เลชี่มาเอ็ดดีเลียร์เราปีเราปีไล่ยัยสมัยตุ้นี่เนี่ยเฟิร์สไอเดนเนกลิสที่บาร์เราปีเราปีไทยแบบเราเอาลงมาชี้นี่เลยจรวดีเอ้ยเอสมาเรดาฮาราบูซานี่เราตุ้ยเราตุ้ยนี่ฮาราบูซาเชลุกี้ดาวเช่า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 จีโอไปน่าเลยจ้ามาเอสมาเรดาชี้เกมมิโนต์ปอร์โปจีนี่ที่แบบคาคูรานี่เต็มมิชโชไลบีไปไม่โนไปไม่ตัวบาร์บีเอสมาเรดาพีซ่าตัวยัยสมัยน้ำมาคาคูรานี่เนี่ยพีลูปูดเราจะเชลีเวช่องเราช่องเนี่ยลุกทัวปูตัวการ์โรสิ่งที่เมโลดี้เนี่ยได้เป็นแฟนตาลีเจมี่ปีกันนะแต่มาฮาร์บูซานี่แทบจะวินอะไรใจมาฟาซ่าทำไมบีโอปีได้ยังดีน่าจะบอกตลอดนะทำมีไลน์เนาะเอ็ดเลสก็แทบจะโชว์โชว์มาเลยโชว์มันโชว์ตัวตุ๊กเปลี่ยนบีโอไปเปลี่ยนลูกเขยไปนะแต่เมื่อเจ้าหนี้เนี่ยเอาเงี้ยเฟสต์ดาวน์ตลอดเปลี่ยนบีโอยามีเลยโอเคเจ้าทีแลนซ์ลอนนี่เนี่ยตุ๊กเอาเทวินรู้หรอเซมเปียร์บอกเนาะเจ้าทีไปแข่งมาโอเคปามิสบูเตนี่เนี่ยอาร์ทีเอ็มทรูสโซ่เพลย์สเตย์ฟูบิโอต้านี่เลยเออโจทีพักกันนี่เปล่าเอเวอร์สพักกันนี่เนเน่ลีที่สเตรทจีเปลี่ยนมีว่าที่ซาวด์ฮูร์ดดูร์ดดูเลยบ่เนาะเออที่พักกันนี่เนเน่ลีเฟชเช่นี่พายาโจพามิสกูเต็นตาวายยาลาวิสวาเนมยามแบตตี้บาร์ยาโรเฟชเช่ไปซ้ายมาปูบีว่าก้อนเนาะก้อนลาดีไหมที่เช่นว่าโจพามิสกูเต็นนี่เนี่ยก้อนต้องเช่นนี่ตะคู่เราไปซ้ายท้ายหรือว่าที่ที่ชาโร่ปิโอรูโร่ที่ยาโร่ชาเลยบ่เนาะแต่เป็นพักกันนี่พี่ว่าลูกบุตรที่เอสมาเรดาวบอกเลยเก่งใจที่แลนซ์โรลูที่แอตเลสตูเนี่ยป้อมเยอะดูลงไปฟูบูริวและเจ้าอ๋องไหมโอเคเออถ้าตรงนี้เนี่ยเนลี่เวลโรเคฟูลูพี่ว่ากระซาร์โรกระซาร์ดีเจเนี่ยบ่เนาะเออเอสวอลเลย์เซนดีเวลพี่ว่าไปตู้นี้เนี่ยเอซีนี่ไปแกมีว่าแบทอัพแบทฮาร์ดีเลยพักกันนี่พี่ว่าลูกบุตรถ้าตรงนี้เนี่ยที่แกมินแทนดูแบบต้องว่าเซฟที่อ่อนนะโซโรโซฮาร์ดีกากูรานี่เนี่ยฟาสเอาเทเดดี้วินจีทาร์เรสูวีเมเลคากูเราแต่พูดไปก่อนตรงมันเพี้ยนไหนเนาะแกจะรู้ป่ะมาฟลิกอะไรไปเลยป่าไรสวยจังเจ้าที่ฟาซาบูรตุยแนวเนาะตลอดลีกเราเลิกปีเกเรไอ้หนามาเจอเราแตกตาเตะปอร์ปอนี่แบบแตกตาเตะปอร์เรนี่ท่าทุกคู่มาเลยเบตินยามเองเจอเราย่าตอมเองส่วนสเลปิโอซังที่ยามเองไม่มาเราตุยยองกูยองในจังโนจังปีอ่ะนี่รู้ไหมแบบชาวนี้เนี่ยจอยส่วนเนี่ยคากูรานี่เนี่ยเอเดลส์อยู่ว่าโอ้บาร์เนี่ยเอเดลส์ก็เราปีเราไม่ตีตัวกูคุยบักกันนักกองความมันตีเนี่ยปีเลยอ่ะเนี่ยชาวตรงนี้สแตนเนี่ยวินอ่ะวินอะไรฮาร์บูซ่าจะพอมาเชลูกิปยังมีเราไปอะไรจะมาเอเดลส์เนี่ยปยังมีเราปีเลยอ่ะเจ็บปะเนี่ยฟาซาปยังมีท้องหน้าโอ้ตาวันจะเช็คเก็ตกันเลยอ่ะไอ้บุและอินเซนเนตี้ปยังมีโอ้เลสโลปยังมีเราจะปีเลยอ่ะตูปีกูปีส่วนเรามาดีเจ้าเนี่ยสุบิเมดีแค่ปีเราไม่ปียาวบุตรเราไม่เอาเลยเนี่ยบอกตัวเอเดลส์เนี่ยบาร์เนี่ยขอโทษยูเอเนสดีกี้ก็ตอลิ่วเลือกปีนี้ไปกากูเราเล่นน้องมาต้องเช่ากูได้เนี่ยแบบเอาไปเดี๋ยวย้อนกลับมาเนี่ย
จ้าทมาเลจ้าเอสมาเวดาวัตถบิโอยูบูจูดานี่เดตุนี่เด็กคุณน่ะเอสบอลวะดีกับเอสบอลนี่เนี่ยฟาชาตุยพิงกะลีสุยเมลตุนี่เนี่ยลงมาฟาชาโน่ไล่เมลุเทงเกสุยเมลว่าเซอร์ไพรส์แบบมาสุดเด็ดประเดี๋ยวจะได้ไซน์โน่ไซน์เด็กพวกมาเอสบอลและอีสันนี่โชว์เจริญใจมาเอสมาเวดาตุยอัตรอลิโอกายนี่น้องมาฟาชาเนี่ยไล่โดนไล่เชนเดสุยเมลอีสันนี่น้องพีดีแบกแกนี่เนี่ยเอลเลสเปลี่ยนไอพี่ก็ยาวด้วยยาวล่ะนี่ลีมีเมียลีเป็นน้องมาเอสบอลและอีสันนี่เปลี่ยนพี่ก็ตัดท้ายสุยเมลน้องมาเอลเลสကျွန်တော်တို့လိုအပ်နေပြီပေါ့နော်လိုအပ်နေပြီပေါ့နော်ဘာလို့မပြန်လာလဲသူတလောက် security လေးကိုမပြန်ဘူးဆိုတာသူတော်တော်လေးကိုအန်နေများသွားခဲ့တယ်ဟုတ်ကဲ့ပြန်ပြီးတော့ကျွန်တော်ပေးလိုက်ရပြန်ပြီသူပေးလိုက်ရဆိုရင်တော့ကျွန်တော်ဘက်ကတော့လုံပတ်ဒီပို့ပြောကျွန်တော်ထွက်လာတော့မယ်ဒီတက်တာတေကိုလည်းကျွန်တော်အနေနဲ့ယူလို့ရတော့မယ်ဗျဟုတ်ပါရဲ့အဲ့တော့တက်တာတေဘာလဲရောက်သွားမယ်ဆိုရင်တော့ level 5မှာတော့ဒီတက်ပို့ပြီးကွာသွားလိမ့်မယ်လို့ထင်တယ်ဒီအချိန်မှာတော့သူတို့ 1k လောက်ကတော့ဘာမှမရှိဘူးအသာကြီးရောရတော့ရထားတယ်ဒီဘက်မှာဒီဒါတန်နာမရောက်လာဘူးအရေးတော့သူအကောင်းမဆုံးရုပ်ရှင်တော့ရိုက်ပြီးထားရဲ့ဗျအဲ့တော့တက်တာတေကတော့ကျွန်တော်ဘာမှမရှိဘူးတင်းတော့ပဲထပ်ပြီးတော့ဖြစ်သွားရတယ်အညီပဲ network ကတော့ 2k လောက်တော့စပြီးတော့ဟာနေပြီโอเค network 2k စပြီးဟာနေတယ်နေထားမှာကျွန်တော်အနေနဲ့ fast tower ရဖို့အတွက်ကတော့တော်တော်လေးတော့တီးတော့တေးကြနေပြီ coring mask ကိုပါဒီကြီးနေနဲ့ထပ်မပြပြီးသွားတယ်အဓိကတော့အဲ့ smart radar လို့လုံးဝမထောင်ကျွန်တော်ဘက်ကအားလီကနေကနှိမ်ထားပြီးနိုင်တာလေးကအရန်ကောင်းနေတာဟုတ်တယ်เอสมาเวดาก็บ่ารู้ดาวชอกผีท่าราตลอดอีก็อเส้นปีเลยป่ะเนาะเออแล้วพอมาคิดเอนเนติฟิชั่นนี่ทอดๆทอดๆไปดีเอสมาเวดานี่เนี่ยตูไม่ได้ตั้วတော့ไม่ตั้วเยอะอยู่ป่ะตูลงไม่เปลี่ยนอะไรเนี่ยไม่ดูเยอะอยู่ป่ะเนาะแลนซ์ลอร์ดเอามายูเอเนสโตบ่ารู้ก็ถ้าตูเนี่ยฮีโอเกบ่ายูเจเนสสวยแม้ก็เอาหลอกจี้ก็อเส้นတော့ไม่ปีป่ะยูเอเนสออฟเลนตลอดเลยอเส้นปีเนี่ยพี่เอสมาเวดาตัดไปแล้วนอกกันสโลว์ไฟท์นี่ใช่ป่ะดาวซอเอสยောက်ฉิลาไปสวยแล้วมาเอสมาเวดาตัดไปแล้วเบียร์วอร์เจ๊งดีว่าบาบิลงว่ากุมโบจ่ายป่ะเอสมาเรดาจ่นล้าในนี่ทาวเราบักก็เลยส่องเนี่ยส่องเนี่ยแตนพี่ป่าไล่ไอ้ส่วนลงว่าตู้เอดีโอคว่แจ๊ะๆโตแตนพี่แล้วป้ายมาไล่ตาบารู้แตนตู้ตีตัวให้เราบักก็นอกแต่ลงพวกลงย่าแม้ลงเนี่ยปูพี่แล้วเราง้านี่ป่ะเต็มมาปูพี่แล้วเต็มมาลงพวกอสินปี่ตัวให้เกโยงส่วนเนี่ยเอทเลสเนี่ยแฟนเดนลิงก็เลยกုံตัวให้ยูเอเนสนี่เนี่ยเปลี่ยนพี่แล้วเรานอกต่อมั้ยช่องอ่ะเลยแกนน่ะไม่ใช่ damage ตรุนี่เนี่ยออนเอ second tower ตะลงเนาะเปลี่ยนพี่แล้วย่าท่าให้ป่ะเนาะ damage เราบักก็เปลี่ยนพี่แล้วย่ามาอเล่ first tower ตะลงသူတို့ဘာမှစပိတ်မရှိတော့ဆိုတော့ဒီချိန်ချင်းထားတူကမှကျွန်တော်အနေနဲ့ဘတ်တန်ဆိုင်ဖို့တော့က AC လေးပဲအဲ့တော့ Harbuza အနေနဲ့တော့ပြီးတော့ light လိုက်တော့ဦးမယ်ဒါပေမဲ့တစ်ဖက်မှာ Dance Law အနေနဲ့ပြန်ပြီးတော့ပြီးတော့ပြေးနေရတယ်ကာကူလည်းထည့်ပြီးတော့ချိန်တော့ချိန်ထားပြီးတော့နှကောင်လုံး slow ဆိုရင်တော့မှ UA နဲ့ Oh my god တန်းပြီးတော့ဝင်လိုက်တာ Dance Law အနေနဲ့တော့ show တော့ show သွားခဲ့ရပြီတစ်ဖက်မှာချောင်းအနေနဲ့တော့လိန်ကြီးပါလိရှင်းနေတယ်ဆိုပြီးမယ်အဲ့ကောင်တော့ပြန်ပြီးတေးဖို့တော့ကတော့တော်တော်များများနေပြီအဲ့တော့ပြန်နဲ့ချောင်းနေနေတော့ဒီကီးပြင်မှာဟာရဘူးစာနောက်မှာကျတော့ကကူရာပြီးတော့ရောက်လာတဲ့ဂျားရဲမှာတော့ခဲပြန်ပြီးတော့ကျွန်တော်ပြီးတော့ပေးလိုက်ရအောင်သူ့အနေနဲ့အထဲဒီကီးကိုရောက်အောင်တော့ပြန်တော့ယူခဲ့တယ်ဆိုပေမဲ့လည်းဒါဟာရဘူးစာပဲပြန်ပြီးတော့ယူသွားခဲ့တယ်ပေါ့နော်အဲ့တော့ထိတ်သွားတာတကယ်တော့တန်တော့မတန်ဘူးလို့ပြောရမယ်ဗျာဒီချောင်းနဲ့ဒီကီးနဲ့ပါတယ်ဆိုတော့မဆိုးဘူးပေါ့နော်ဘာနေနေတော့ဘာလို့အစ်စ်ပြေးသွားရင်ဆိုပေမဲ့ချက်ချင်းသူတည်သွားတဲ့နေရာမှာချက်ချင်းပြန်ပေါ်လာနိုင်ကြီးရတယ်ဟုတ်ကဲ့အဲ့ဒီတစ်ခုပဲရှိရဲအဲ့တော့ Ace Ball Fashion ထောက်ထားရချာနေပြီး Airless နဲ့ Ace Ball ကဖြတ်ဖို့ကျိုးတော့ကျိုးစားတယ်ဒါပေမဲ့အသားရလေးပဲဗျာကျော် Flicker ပေါ့နော်ဒီက Flicker နဲ့ပဲ AC လေးပဲသူပြန်ပြီး4 4ထားသေးတယ်လုံးဝ Safe Play နဲ့ပဲတောင်းတော့ဘာမှမရှိဘူးကျွန်တော် Blue Pass တွေထက်ပြီးတော့ရောက်ဦးမှာဗျာအော် Blue Pass ရတော့ရောက်သွားတယ်ပြန်တယ်ရောက်ဒီ Lake Game တွေပါတယ်ရောက်သွားပြီဆို Blue Pass တွေပါတယ်လှူရတာအဲ့လောက်ကြီးရောဒီတော့ပါလေခက်ခဲလိုက်ရတယ်မဟုတ်ပါဘူးပါတော့ဟုတ်တယ်ကြီးက endless သူတယောက်တည်းပဲဖြစ်သွားပြီဗျဝိုင်းပြီးတော့စွန်းကြီးလောင်းခံရတော့မယ်နဲ့တူရဲ့ကြီးကတော့ဒီမှာတော့ကတာဝါပဲအရင်ချိုးမှာဗျတာဝါချိုးမယ်တာဝါချိုးမယ်တာဝါချိုးမယ်စာမှုဝင်တော့တိုက်လိုက်ပဲဟာတော့ချဲတူကချက်ချက်တန်းပြီးတော့ final တွေကြားမှာ explorator ချိုးချိုးသွားခဲ့ endless နဲ့ချောင်းတော့ချောင်းတော့ချောင်းနေတယ်ဒါပေမဲ့သူအဲ့လောက်သူ final လေးကိုဒီချိန်မှာပေးဖို့တော့ကဖြစ်တော့မဖြစ်နိုင်သေးဘူးဒီမှာ A4 နေနဲ့ energy ရှိရတော့မရှိတော့မရှိတော့ဘူးဒီကတော့ဆိုတော့ဖြစ်နေတော့ဘက်ကအရှိဝင်အနောက်ဝင်နေဆိုရင်ကောင်းနေပြန်ပြီးတော့ကျွန်တော်တည်နိုင်ကြီးရဲ့ဗျဟုတ်ပါတယ်အဲ့တော့ Harabusa အနေနဲ့ရောဒီအချိန်မှာသူ့ရဲ့ fan main ကိုသူဗတဲ့ဝင်ထွက်ကွာတော်တော်ကြီးကိုအဆင်ပြေနေတယ်သူ့ရဲ့ damage ဖြစ်ပါသူခွက်ကနေပြီးတော့ခံနိုင်လောက်တဲ့ tank ထဲမှာတစ်ကောင်းမှမပါသေးဘူးမပါလာဘူးအဲ့ဒါကြောင့်မလို့ပဲဒါ LS တို့ဘောရောမှာအဲ့လောက်ကြီးမခံနိုင်ဘူးဟုတ်တယ်အဲ့ဒါကြောင့် Harabusa ဝင်လာနဲ့တော်တော်လေးကို enemy များကတော့ e boost ပါတော့ချောင်းသူအနေနဲ့ဒီကနေ့ Uranus Street ရာနဲ့ပြေးပြေးပြီးကန်တတ်တဲ့အကျင့်ထဲမှာတော့ရှိရဲအဲ့ဒါတိတ်တော့မကောင်းအဲ့တောင်းပါနေမယ်ဒီလိုက်ပြီးတော့ဖဲတော့ဖဲနေပြီပြေးဖို့ပဲကြံပါတော့သူနေနေရောဒီအနေရောများတော့များရဲပေါ့နော်အဲ့တောင်းမှာ First Lord ကြီးကလည်းတကားကားဆိုတော့ Evos နေနေရောဒီလိုမျိုးဖတ်တယ်မှာတော့သူတို့လုံးဝမှားသွားလို့တော့မရဘူး Evos Legend လုံးမှားသွားပြီဆိုတာနဲ့သူတို့အနေနဲ့ First Lord နဲ့အတူပဲပြေးဆက်ရမှာကြီးကအရန်တော့များတယ်ဟုတ်တယ်UK 1712နဲ့ကျော်ပါမစ်ကူတင် first law စတင်ပြီးတော့ဒီ data ရောဗိတ်နေပြီတော့ battery ကိုစပြီးဗိတ်နေပြီအေးကျော်လာတဲ့ကောင်ကတန်းပြီးတော့ဆွဲစားပြီးဆိုရင်တော့မှ atlas အရင်ဆုံးတော့ပြီးတော့ပြေးလိုက်ရပြီကျော်လာနဲ့တန်းပြီးတော့ချမှာပဲကျော်ဘက်ကဒါတော့ share key ဘာကြီးကြံနေရတော့မပိုင်းရသေးဘူးကျော်ခြံသားလေးတဲ့အချိန်မှာ low ac ယူလို့ရနေဘာလို့လဲဆိုတော့သူတို့ဘက်မှာ main tank ကြီးမရှိတော့ဘူးဗျဟုတ်တယ် Atlas ဒီပိုင်းမရှိတော့ဘူးဆိုရင်တော့မှကျော်ပါမီစကူးတင်းနေတဲ့တော်ဒီပိုင်းကိုယူလို့ရတယ်တစ်ဖက်မှာဒီနေနဲ့တော်တော်လေးနှောက်ထားရဲ့ကြားနေပြီ Lance Law S မှာတော်တော်လေးအောင်းနောက်နေရယ်ကျော် Evos နေနေရောလုံးမတော်ဒီပိုင်းကိုပေးခြင်းလေလာလို့တော့မရတော့ဘူးလာလို့လို့မရဘူးဒါတော့ဒီကောင်ကြီးတေးမှာပဲဟုတ်တယ်ကျော် First Law ကလုံးဝပါမီစကူးတော့မှာလုံးဝ Land Insanity နဲ့မှာတေးကြသလောက်ဖြစ်အောင်တော့သူ့အနေနဲ့ပြန်ပြီးပေးပြီးယူထားရဲ့ဆိုတော့ First Law ပါမီကူးထပ်ပြီးရောက်သွားနေတူပဲသူတို့အနေနဲ့လုံးဝဒီ
first law เนี่ยดูมาเทมาท้ายเป็นลูกยาไหนมาล่ะจบฮาราบูซานี่เนี่ยการเดทแอมิตโตโรยูทวันนี้สุดเลยใช่มามาทีก้าวคูราทีคิตโตโรยูกุมบุกองนี่เดพี่เอชบอลนี่เนี่ยเดทีเชมันเนี่ยดิเอโมเตย์ไปเนี่ยดามิชก็มาท้าในมือว่าโรลิซินปีเนี่ยดิวีเนสนี่เนี่ยเชมันเลยประเดี๋ยววิ่งวิ่งพี่ว่าโดนตัวใหญ่เฮ้สุดท้ายพี่ว่าตีว่าอย่างนี้เตยว่าสิ่งนี้มาพี่ตีอู้เฮ้ยพี่อะไรไม่พี่ไอ้เนาะจบที่ยังไม่สุดเนาะ first law for lamสาธิตอยู่ตลอดตับบาวีเจ้าเลเล่มาสุดเลยเจ้าเนี่ย second tower อยู่ด้วยกันตีจานี่พี่เจ้าดีนี่เนี่ย ice queen นี่ไปวันทั้งมันเปลี่ยนเจ้าเทวดาอย่างเงี้ยโอเคไอ้เจ้าเจ้า first law มาเจ้าพามิสกูตินี่รูปฟอร์มแบบนี้รูปยานไหนมาเลยโกโนวาร์ดีมาโนวาปุ่นชินี่โกโนพี่อาร์จูโรสุนทาร์ดี s มาเวลาสุดเลย s มาเวลาที่ last law เนี่ยดิซีชีบูเวลูเลยซีชีบูเวลูเลย s บอกอะไรจีนั่นเนาะชีวะไปชีดิว s มาเวลาที่เนี่ยเนื้อที่ปวาร์ซารีหรือตัวเบียร์พุทธพุทธาร์ดีว่ากันนี่เบียร์ทัตรุนี่ตรงนี้นี่ไปเคลียร์เบียร์เทชเช่เนี่ยสุ่ยเมลูดีโลกเองยังโดนอูดีทายหมดโลกเองที่ก้าอากูเมตรุนี่ damage ไปเล่านี่ดีทาร์ดฟุ่มหมดทิ้งตรงนี้ damage ดามิวีหรือบาบาร์ตีเบียร์บาบิสิโลกเราไม่โดนดิวเนี่ยเลยเหลือก็เลยเอาตัวเป็นท่าดีเอจูนว่าแกเนี่ยโดนเอสมาเรด้านำมารีทรีทแทบจะเป่าตายูนี่เนี่ยเดทแทบจะตุยอยู่ไหมเอ็ดเลสเนี่ยแฟนตาลีเทียนบุกลงบุกไปจูดานอีสบุกเดอินเซนเดอร์ฟลิกเกอร์น้องโซเอสมาเรด้าโชว์โชว์อะไรกันที่พ่อมาแชร์กับแทบจะไฟนอลจะมาเอ็ดเลสทำมันจะปีได้ยังไงแต่พ่อมาเอสบุกอะไรอินโฟเดชี่เอสว่าจะตีลงมาตีตัวแกบุกไอ้หน้ามาช่องโจดีแบบกันแลนซ์ล็อกฟาซาตงเอาเนี่ยเนี่ยบลูมิวต์เดฟแนนเอาเลยยูนี่เนี่ยแทบจะวินาฮาร์บูซ่าฟิสิกส์เดเมจจ่ายมาแต่แบบกันแลนซ์ล็อกนี่เดียวปีไล่ใหญ่แบบเช่นบ่อยเราได้เมกาลิงใช้ชี้ยาชิบุด้วยจังหวะที่จูด้าเอาไปเอ็กโบอินโฟเตอร์ดีรอบเปลี่ยนเปลี่ยนตัวและอินเซนเนตีแทบีรอบเคลียร์ได้จังหวะช่องนี้แค่ไหนที่นี่สุดเป็นยาเราไม่ยาวเอ็กโบแทบีรอบชูได้เบียกากูได้เดเมจจ่ายมาแต่พวกกันช่องนี้เปลี่ยนเปลี่ยนปีรอบปีนี้เจ็บบ่อยแทบีรอบตัวนี้เนี่ยควงวินผ่านพวกกันจ่ายเท่าไรตัวมันนักเอาไม่เจอหรอกเปล่าจังหวะมาเมกาลิงตรงนี้เลยจังหวะยาชิบีตัวไปครีเอเลยแทบีรอบแต่ละเกมีสุดเป็นหน้าว่าคริสเตสโลว่าโอลี่เป็นแทบีรอบย้ายทับไปได้จังหวะเกมวันจบปาลิสกูเนาะว่าถ้าทับวิโอ